你个老外行，你个老外，张牛来也干脆，实实力力个，我有样事情来说呢。phone number 东亚姑妈，东尼姑妈是的 phone number， 我有样事情来说。phone number 我东尼姑妈吧，喏，没得路有 phone 好的，得查到 phone 呢，实对他的，不露露眼是牛嘛，没得打完 U P 先别忙活跑步。啊，大理阿罗没得路，曼德里牛干，曼德里牛当牛干的出息的，不干都。အစင်ဒီဇိုင်းလေးဖြစ်ပါတယ်ပကန်းသူအစင်ဒီဇိုင်းလေးဖြစ်ပါတယ်မိတ်တင်တို့ဒါလေးကတော့အာခြီထောင်ခြီထောင်ခြီခတ်ထားတာပေါ့နော်ခြီထောင်ရဲ့အာခြီလိုက်ထောင်ထားတယ်ပြီးကြရင်ခြီယုံနဲ့ခြီနဲ့ရောပြီးခတ်ထားတာဖြစ်တယ်အာဒါလေးကအသားအေးတယ်ဝေးရတာမပူဘူးနော်အစင်လေးကတော့ပကန်းသူအစင်လေးဖြစ်ပါတယ်ဈေးနှုန်းအနေနဲ့ကတော့တကွင်းကို9500ဖြစ်ပါတယ်ရှင်ဖုန်းနံပါတ်က3993395ပါရှင်ဒါလေးကတော့ပကန်းသူစင်လေးဖြစ်ပါတယ်ဈေးနှုန်းလေးကတော့9933295ဆိုတဲ့ဖုန်းနံပါတ်လေးအဲဈေးနှုန်းလေးကတော့9500ဖြစ်ပါတယ်ဖုန်းနံပါတ်ကတော့9933295ဆိုတဲ့ဖုန်းနံပါတ်မှာဝယ်ယူရရှိနိုင်ပါတယ်ရှင်ဒါလေးတွေကတော့မိတ်တယ်လို့ဒါခြီထောင်ခြီထောင်ပြီးတော့မှခြီရဲ့ခြီယုံနဲ့ကတ်လုပ်ထားတာဖြစ်ပါတယ်ဒါလေးကတော့တပွင့်စင်လေးတွေပေါ့နော်ပန်းတပွင့်ပန်းသုံးဝင့်စင်လေးတွေပန်းသုံးဝင့်စင်လေးတွေဖြစ်ပါတယ်ဒါလေးကတော့ဈေးနှုန်းလေးကတော့မင်းနေတာဘယ်လောက်လဲသမီး4000ဒါ4000နဲ့1000ပါဒါက4000နဲ့1000ပါခြီသားစစ်စစ်ကလေးတွေလက်ရက်ကန်းထည့်လေးတွေဖြစ်ပါတယ်เนาะလက်ရက်ကန်းထည့်လေးတွေဖြစ်ပါတယ်ရှင်ဒါလေးက3ပွင့်ဖြစ်ပါတယ်လက်ရက်ကန်းထည့်ဖြစ်ပါတယ်ဈေးနှုန်းလေးကဒါလေးက47ပါလက်ရက်ကန်းထည့်လေးတွေဖြစ်ပါတယ်47ပါရှင်47ပါရှင်ကြောင်းမြန်နေမလုံးနဲ့เนาะ47ဖြစ်ပါလေရှင်တပည့်နေတော့ကိုရင်းနဲ့တော့ဟုတ်နေဘူး47ပါ47ပါရှင်သမီးပိုင်ပိုင်ရင်းနေဒီဘက်မှာလာပြီးတော့လောက်တော့47ပါရှင်ဒါလေးက47ပါရှင်4000နဲ့1000ပါစီးတဲ့စစ်စစ်ကလေးဖြစ်ပါတယ်လက်ရကန်းချီတဲ့စစ်စစ်ကလေးဖြစ်ပါတယ်လက်ရကန်းချီတဲ့စစ်စစ်လေးပါเนาะ47ပါ47ပါအယောင်လေးတွေပြမယ်เนาะအယောင်လေးတွေပဲချီနိုင်เนาะမိတ်တယ်လို့ပန်းဒီဇိုင်းလေးတွေကတော့မိတ်တယ်လို့အဟိုဟာရှားချင်တဲ့ဆိုမိတ်တယ်ဘယ်ဘာနေပြန်ပြပေးမယ်အရန်လာတော့ပဲကိုတားလိုက်တာဟုတ်လားလိုက်တာရှင်ပေးပေးသမီးပေးဟိုကပြေမှာမင်းကโอ้ลาไล่ดาเปอะยังลาดออีอะยังลาดออีพยายามตุบาลีเนี่ยซวยทุ่งเลยพี่အမရေတဲ့ Viber စပြန်အောင်လဲ Viber လေ9333695 Viber ကလေနည်းနည်း error တက်သွားတယ်လုံးဝစာရီကလေမနေ့ကလေတိလာဟိုအများကြီးကွာယာနဲ့ချီဝင်လိုက်တော့ကလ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 ဆိုအဲ Viber ပြတ်သွားပြီလုံးလို့ဝင်လို့ကိုအဆင်မပြေဘူးအဲ့တော့ဖုန်းဆက်လိုက်เนาะ3993395ကိုဖုန်းဆက်လိုက်ပါ Viber ဖုန်းနံပါတ်ပေးပါလိမ့်မယ်เนาะ9933295ကိုဖုန်းဆက်ပြီးတော့မှဝယ်ယူရရှိနိုင်ပါတယ်။ဒါလေးကတော့မိတ်တယ်လို့ရုံးဖုန်းတွေဖြစ်တဲ့3993295မိတ်တယ်လို့ရုံးဖုန်းတွေဖြစ်တဲ့မိတ်တယ်ကြောင့်ရတဲ့အများတဲ့ဖုန်းတွေကိုဆက်လို့ရပါတယ်။မိတ်တယ်ဖုန်းနံပါတ်တွေက3993295ဆိုတဲ့ဖုန်းနံပါတ်တွေကိုဆက်ပြီးဝယ်ယူရရှိနိုင်ပါတယ်เนาะ။အာဒါလေးကတော့မိတ်တယ်လို့တောင်မျိုးရက်ကန်းချေဖြစ်တဲ့ဒါကခြီတိုင်းခြီယုံဖောက်ထားတဲ့လေးပွင့်ပေါ့เนาะ။အာဒါလေးပွင့်လေးပွင့်ဒီဇိုင်းလေးပေါ့ပန်းလေးပွင့်ဒီဇိုင်းလေးနဲ့မိတ်တယ်လို့ဒါလေးကိုဒါလေးကဘယ်လောက်လဲသမီး43မိတ်တကွင်းစာ43မှာ4300မှာဒါလေးကတော့ပန်းလေးပွင့်ပေါ့နော်ပန်းလေးပွင့်ဒီဇိုင်းလေးပါ43ဖြစ်ပါတယ်ရှင်43000ဖြစ်ပါတယ်ဒါလေးကတော့လေးပွင့်ဒီဇိုင်းလေးခုနကတော့43က3ပွင့်ဒါလေးကပန်းလေးပွင့်ဖြစ်ပါတယ်43000มาเปเปตะบี้ไปแล้วจ้าลุเนี่ยเฉิงอ่ะขณะไปเปียอ่ะฮะเมย์เดี๋ยวโยงฟุ้งนี่ก็มะม้าเนี่ยเนาะไอ้ย่างหวยฉิบรู้มาเหมียวมาอูชิไอ้ย่างหวยฉิบรู้มาเหมียวมาอูเนี่ยยัดฉินเลยส่วนเนาะโฟนนัมเบอร์3993395ก็เสร็จตะบี้หวยยัดชินได้มาได้หวยด้วยอ่ะบาได้หวยแล้วพี่มาปิสิปูราဖြစ်ပါတယ်แต่ทุกคนมาหวยဒီရငွေကြီးမရောင်းပြပါအောင်ရှင်ဒါလေးကတော့၄ပွင့်လေးဖြစ်ပါတယ်အရန်လာတော့ပဲเนาะ၄ပွင့်နဲ့၃ပွင့်နဲ့ပန်းလေးတွေကွာသွားတာပေါ့เนาะပန်းလေးတွေကွာတာပါအခြားဘာမှတော့မကွာဘူးအရန်လာတယ်
ီတာပန်းပတ်လဲပေါ့နော်အိုးလှလိုက်တာဒါပဲအသုံးပွင့်ဟာကြံသေးရမှာဒါလေးကသုံးပွင့်ဟာ40နဲ့3ပါ1နော်ဒါကသုံးပွင့်ပန်းသုံးပွင့်ဒါ41ပါပန်းကတပွင့်2ပွင့်ပန်းသုံးပွင့်ဒါလေးကလက်ရကန်းထည်လေးဖြစ်တယ်နော်ဒါလေးကလက်ရကန်းထည်လေးပါဒါ41ပါဒါကနော်လက်ရကန်းထည်လေးလုံးဝအသားတွေကဤဆက်များရကန်းချီရကန်းเนาะချီကိုလက်နဲ့ရက်တဲ့ရကန်းထည်တွေဖြစ်ပါတယ်เนาะချီတိုင်းဖောက်ထားတယ်ချီတိုင်းထောင်းတယ်ပြီးတော့ပြန်ပြီးတော့ဖောက်တာချီနဲ့ချီနဲ့ချီယုံနဲ့ရောပြီးဖောက်တာဖြစ်ပါတယ်เนาะလက်ရကန်းထည်3ပွင့်လေးတွေဒါက41ပါအယောင်လေးကလှမလှအယောင်အရန်လှပေါ့လေเนาะအယောင်အရန်လှကျမအယောင်ဆုံးချုပ်ဝတ်ပြမယ်အဲ့ကြိုင်ကြည့်မင်္ဂလာပါမိုက်တူစီကနေပြီးတော့မှဒီတောင်မြို့ခြေထည်လေးတွေကိုဝယ်ယူရရှိခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ် 932-3295 ဆိုတဲ့ဖုန်းနံပါတ်ကိုဆက်သွယ်ဝယ်ယူရရှိနိုင်ပါတယ်ရှင်အခုပြပေးမှာမှာပြပေးမှာကရှမ်းမလေးတွေအတွက်ပါရှမ်းမလေးတွေအတွက်ပြပေးမှာဖြစ်ပါတယ်ရှမ်းလုံးကြီးဒီဇိုင်းလေးတွေအရန်လာတော့เนาะရှမ်းအစင်လေးတွေတစုံမ5000ကျွဲ5000ကျွဲပါတစုံ5000ကျွဲပါရှင်เนาะအရန်လာတော့ပါအရန်လာတော့လေးတွေเนาะတစုံ5000ကျွဲပါเนาะတစုံ5000ကျွဲပါရှင်တမိဒီကိုဖြတ်เนาะဒါကမဲတယ်လို့လက်ရကန်းနဲ့ခက်လောက်ထတာဖြစ်ပါတယ်လက်ရကန်းနဲ့ခလုတ်ခရက်ရှမ်းလုံးကြီးဒီဇိုင်းလေးတွေကိုထုတ်ပေးထားတာဖြစ်ပါတယ်လက်ရကန်းမှာဒါလက်ရကန်းထည့်တွေပါเนาะခြေတိုင်းခြေပေါက်လေးတွေခြေနဲ့ပိုးယုံနဲ့ခြေယုံနဲ့ပေါ့เนาะခြေယုံနဲ့ခြေယုံနဲ့ခလုတ်ထားတာဖြစ်ပါတယ်ခြေထဲဟာခြေတိုင်းဖောက်ဟာခြေတိုင်းထောက်ခြေယုံဖောက်နဲ့ခလုတ်ထားတာဖြစ်ပါတယ်ဒါကတော့ရှမ်းမလေးတွေအတွက်ထုတ်လုပ်ပေးတာဖြစ်ပါတယ်လာတော့တော့အရင်လာတော့ဒါ1 set เนาะ1 set ကို5000ကျွဲပါရှင်1 set ကို5000ကျွဲပါရှင်1 set ကို5000ကျွဲပါရှင်1 set ကို5000ကျွဲပါဖုန်းနံပါတ်က3932395ဆိုတဲ့ဖုန်းနံပါတ်မှာဆက်သွယ်ဝယ်ယူရရှိနိုင်ပါတယ်ရှင်အရင်လာတာเนาะအရင်လာတာရှမ်းမလေးတွေခွေးခွေးဥလေးတွေဆိုရင်ဝယ်ယူရရှိနိုင်ပါတယ်ခွေးခွေးဥလေးဥရှမ်းမလေးတွေဝယ်ဝတ်နိုင်ပါတယ်ရှင်โอ้ลาดอมะลาดอลาดอเนาะลาดอลีดิบาอะยันลาดอเนาะอะยันลาดอบาฟอนนัมเบอร์กะ3995 3935ဆိုတဲ့ဖုန်းနံပါတ်လေးတွေမှာဒါကเนาะခြေတဲ့ခြေတိုင်းခြေယုံဖောက်လေးဖြစ်ပါတယ်ခြေတိုင်းခြေယုံဖောက်လေးဖြစ်ပါတယ်မိတ်တလို့ဒါလက်ရကန်းနဲ့ခတ်လုပ်ထားတဲ့ခြေတဲ့လေးတွေဖြစ်ပါတယ်เนาะလက်ရကန်းထည့်လေးတွေပါလက်ရကန်းမှာဆက်ရကန်းမဟုတ်ပါဘူးဒါလက်ရပါเนาะလက်နဲ့ရက်လောက်ထားတဲ့ရကန်းထည့်စီလေးဖြစ်ပါတယ်ဒါကတော့ရှမ်းစီလေးဖြစ်ပါတယ်ရှမ်းမလေးတွေဝတ်ဝတ်ပါ9000ကရှမ်းမလေးတွေချောတယ်ပေါ့လေအစ်ချင်လာတဲ့ဒါလီဝဲရှမ်းမလေးတွေချောတယ်ပေါ့လာမလာเนาะရှမ်းမလေးတွေအတွက်ပါဒါလေးတွေရတယ်ကျမတို့ဗမာမလေးတွေလည်းဝတ်လို့ရပါတယ်ရှင့်ကျမချုပ်ဖို့ပြမယ်เนาะအရန်လာတော့အရန်လာတော့အရန်လာတော့ပါအရန်လာတော့ပါသုံးငါးတောင်းနေငါးတောင်းပါရှင့်